ရွှေဆိုရာဟာရှေးရခင်ကာလကနေယနေ့ခေတ်တိုင်အောင်လူတွေလိုချင်မှမောကြတဲ့တက်ထုတစ်မျိုးဖြစ်ပါတယ်။အစိုးရတွေကလည်းရွှေဈေးကွက်ကနေနှစ်စဉ်ဒေါ်လာ200ဘီလီယံနီးပါးခန့်ကိုအခွင့်ရရှိကြပါတယ်။ပထမဦးဆုံးအနေနဲ့ရွှေရရှိဖို့အတွက်ရွှေထက်နိုင်မယ့်နေရာတွေကိုခွဲခြားသတ်မှတ်ကြရမှာပါ။အဲဒီနောက်မှာတော့ဘူမိဗေဒပညာရှင်တွေနဲ့တက်ထု 2.0 ကုမ္ပဏီတွေဟာစစ်တမ်းကောက်ယူမှုတွေအများအများပြုလုပ်ပါတယ်။နောက်တော့ရွှေထွက်နိုင်မယ်လို့အာမခံချက်ရှိတဲ့နေရာတွေကိုရှာဖွေ 2.0 ခြင်းတွေနဲ့အကဲဖြတ်ခြင်းတွေကိုလှုပ်ဆောင်ကြရပါတယ်။ဒီလိုမျိုးလှုပ်ဆောင်တဲ့လုပ်ငန်းစဉ်တွေမှာတော့ဘူမိဗေဒဆိုင်ရာမြေပုံတွေအကဲဖြတ်စီစဉ်ရခြင်း၊မြေနမူနာယူရခြင်း၊အမြင့်နေရာကကြည့်ရှုအကဲဖြတ်ခြင်းနဲ့ဘူမိဗေဒဆိုင်ရာခြုံငုံလေ့လာခြင်းစတဲ့အစင်းမြင့်ဤပညာတွေကိုအသုံးပြုခဲ့ကြပါရစ်။ကဲဒီကနေ့မှာတော့ရွှေကိုဘယ်လိုရှာဖွေတယ်လဲဆိုတာနဲ့ရွှေကိုဘယ်လိုမျိုးပြုလုပ်တယ်လဲဆိုတဲ့အချက်အလက်တချို့ကိုကျွန်တော်ဗဟုသုတဖြစ်စူးစီးတင်ဆက်ပေးသွားမှာပါ။သင်တို့လည်းရွှေနဲ့ပတ်သက်လို့လေ့လာဖို့အစီအစဉ်ဖြစ်ပြီးဆိုရင်တော့ကျွန်တော်ရဲ့အစီအစဉ်လေးကိုအခုပဲစလိုက်ရအောင်ပါ။တကယ်လို့နေရာတစ်ခုဟာရွှေထွက်နိုင်တယ်လို့ဖော်ထုတ်ပြီးသွားပြီဆိုရင်တော့တူးဖော်ခြင်းလုပ်ငန်းတွေအတွက်ပြင်ဆင်မှုတွေလုပ်ဆောင်ကြရပါတယ်။အဲ့ဒီထဲမှာတော့အပင်တွေရှင်းလင်းခြင်းတွေအဝင်လန်းတွေတည်ဆောက်ခြင်းစခန်းချရာနေရာတွေနဲ့လိုအပ်တဲ့အသုံးဆောင်ပစ္စည်းကရိယာတွေစတဲ့အခြေခံအစားအုပ်တွေကိုတည်ဆောက်ရပါတယ်။ဒီလိုမျိုးလုပ်ငန်းခွင်အတွက်ပြင်ဆင်ပြီးသွားပြီဆိုရင်တော့ရွှေတူးဖော်ရမယ့်အချိန်ကိုရောက်လာပြီလို့ဆိုနိုင်ပါတယ်။ရွှေအများစုကတော့တထုကြောက်အနေနဲ့သာတွေ့ရတပြီးရွှေနဲ့တခြားသောတထုတွေဟာကြောက်တုံးတွေထဲမှာနစ်မြုပ်နေကြတာဖြစ်ပါတယ်။အဲ့ဒီနင်းမြုပ်နေတဲ့အရာတွေအတွက်ကြောက်တုံးကိုအပြင်းထန်တူးဖော်ခြင်းတွေလှုပ်ဆောင်ကြပြီးရွှေရရှိနိုင်တဲ့တထုရိုင်းတွေကိုဖိတ်ထုတ်ရပါတယ်။တူးဖော်သူတွေဟာမြေအောက်ထဲကိုကီလိုမီတာတဝက်လောက်ကျော်ဆင်းကြပြီးတူးဖော်မှုတွေလှုပ်ဖို့အတွက်လည်းအထူးစက်ကရိယာတွေကိုသူတို့နဲ့အတူတည်သွားကြပါရင်။အဲ့ဒီတူးဖော်ရေးစက်ကရိယာတွေထဲမှာတော့ရှေးလျားလွန်းနဲ့လွန်းသွားတွေ၊လွန်းပူဆက်တွေနဲ့လေဖီယာပေးဆက်တွေတောင်ပါဝင်ပါတယ်။သူတို့ဟာမြေအောက်ကလိုချင်တဲ့အရာတွေကိုအဲ့ဒီရှေးလျားတဲ့လွန်းပူအသွားတွေနဲ့ဖောက်ကြတာဖြစ်ပြီးလေဖီယာစက်ကလည်းကြောက်တုံးတွေကနေလွန်သွားကိုပြန်လဲဖယ်ရှားတဲ့နေရာမှာကူညီပေးနိုင်ပါ रे လွန်သွားရဲ့ပုံစံကတော့တူးဖော်တဲ့အစီအစဉ်အလိုက်အမျိုးမျိုးကွဲပြားနိုင်ပြီးတူးဖော်တဲ့အရာရဲ့သဘာဝအရာလည်းကွဲပြားမှုရှိပါ रे တူးဖော်ခြင်းအစီအစဉ်ကိုတော့ကုမ္ပဏီကခန့်အပ်ထားတဲ့တက်ထုတူးဖော်ရေးကျွမ်းကျင်သူတွေနဲ့ဘူမိဗေဒပညာရှင်တွေကပြင်ဆင်ပေးကြတာဖြစ်ပါ रे အရွယ်အစားနေရာအနေထားနဲ့တွင်းရဲ့ရှူထောင့်စားတဲ့အချက်တွေကလည်းလုပ်ငန်းစဉ်ရဲ့လုံခြုံရေးနဲ့လောက်ကိုင်းနိုင်စွမ်းနဲ့ပေါ်အတော်လေးအသက်ရောက်မှုရှိပါ रे လွန်ပူဖောက်ခြင်းပြီးဆုံးပြီးဆိုရင်တော့အဲ့ဒီလွန်ပူအပေါက်ရဟာဖောက်ခွဲဖို့အတွက်အသုံးပြုကြပြီးအပေါက်ထဲကတခြားသောအကျိုးပဲ့အစနာတွေကိုဖယ်ထုတ်ရင်အမျိုးမျိုးသောဖောက်ခွဲကိရိယာတွေကိုထည့်သွင်းတက်ဆင်ကြပါရစ်ဒီလိုနဲ့ပဲလိုအပ်တဲ့ပြင်ဆင်မှုတွေအလုံးပြီးဆုံးသွားပြီးဆိုရင်တော့ဖောက်ခွဲပစ္စည်းတွေကိုအပေါက်ထဲမှာတေချာဂေယုတစ်ဆိုင်နေရာချပေးရပြီးလုံခြုံတဲ့နေရာတစ်ခုကနေစတင်ဖောက်ခွဲပါရစ်ပေါက်ကွဲမှုကြောင့်ကြောက်တုံးဒါမုံတတ်ထူရိုင်းတွေဟာအစိပ်ပိုင်းကြေကွဲသွားပြီးအလွယ်တကူကင်တွယ်လို့ရတယ်လို့တဲ့ပို့ဆောင်ခြင်းနဲ့နောက်ဆက်တွဲလုပ်ငန်းတွေကိုလည်းဆက်လက်လုပ်ကိုင်နိုင်ကြမှာပါ။အဲဒီနောက်တော့ကြောက်တွေကိုအစစ်အစိမ်မှမှဖောက်ခွဲပြီးတဲ့နောက်မှာတော့တူးဖော်သူတွေဟာလည်းတထုရိုင်းတွေကိုမြေသေးဆက်တွေနဲ့ကားရီစီကိုရွှေ့ပြောင်းပေးပြီးနောက်တော့ကြိတ်ခွဲတဲ့နေရာစီကိုတည်ယူကြပါရစေ။ Market Machine လို့ခေါ်တဲ့ဒီလိုမြေသေးတဲ့ဆက်တွေကိုအသုံးပြုခြင်းအပြင်လည်းအရေးပါတဲ့တထုတူးဖော်ရေးလုပ်ငန်းတွေအတွက်ပို့မှုအဆင်ပြေစေပြီးမလိုအပ်တဲ့တထုတွေကိုလည်းအလိုလျောက်ဖယ်ရှားပေးနိုင်ပါရစေ။မဟုတ်ဘူးဆိုရင်တော့ဒီအတွက်အလုပ်သမားအများပြားကိုလိုအပ်မှာဒါမဟုတ်ထရက်ကားတွေဝင်းချီဆက်တွေလိုမျိုးတခြားသောပစ္စည်းကရိယာတွေကိုအသုံးပြုရအောင်ပါ။ရွှေပါဝင်နေတဲ့တထုရိုင်တွေဒါမှမဟုတ်ကြောက်အတူအစတွေကိုပထမဦးဆုံးအစစ်အနေနဲ့တော့ပုံမှန်သေးငယ်တဲ့အပိုင်းစားတွေအဖြစ်ကြိတ်ခွဲပြုလုပ်ရပြီးကြောက်စတိတ်ခဲအရွယ်စားတွေကြိတ်ခွဲပေးရပါတယ်။နောက်တော့အမှုတ်ခြေတဲ့ဆက်နဲ့ကြောက်စတိတ်ခဲအရွယ်စားတွေကိုတဲမှုတ်အရွယ်လောက်ထိဖြစ်အောင်အမှုတ်ကြိတ်ရပြန်ပါရစ်။ဆက်လက်ပြီးဒီလုပ်ငန်းစဉ်တွေပြီးဆုံးသွားပြီဆိုရင်တော့ဓာတုတက်ပြုမှုတွေကိုစတင်ရမှာဖြစ်ပြီးစေယုံကရှည်နဲ့ဆာရာနိုက်ပျော်ရီတို့ကိုအဲ့ဒီအမှုန်လေးဖြစ်တဲ့တထုရိုင်းတွေတဲကိုပေါင်းဆက်ထည့်ပြီးလိုက်ပါရယ်အဲ့ဒီအရာတွေကိုရှင်လို့အရေးတွေဖြစ်လာအောင်ရောမွေလိုက်ပြီးအဲ့ဒီအရေးတွေဟာကြီးမာတဲ့တိုင်ကြီးကြီးတွေစီကိုစတင်စီစဉ်ပါတော့တယ်အဲ့ဒီနောက်တိုင်ကြီးထဲမှာတော့ရှင်လို့ဖြစ်နေတဲ့မြေမှုတ်တွေဟာပုံမလေးလန်လာတဲ့ကြောင့်တိုင်ကြီးအောက်ခြေအထိနစ်မြုပ်သွားပါရယ်တိုင်ကြီးအပေါ်ကရေတွေကိုတော့တခြားသောနေရာတစ်ခုစီကိုစီစဉ်စေပြီးအလုသမားတွေဟာလည်းဆွတ်ဆွတ်နေတဲ့ဒီပစ်ခဲတဲ့အရေးတွေကိုကန်တစ်ခုစီကိုရွှေ့ပြောင်းပေးရပါတယ်အရင်နောက်မှာတော့အရေးတဲကိုအောက်ဆီဂျင်ဝင်ရောက်စေနိုင်ဖို့အတွက်လည်းလေအားကိုသုံးပြီးဒီအရေးကိုလှုပ်ပေးရပြန်ပါတယ်။အောက်ဆီဂျင်ဟာလည်းဆာရာနိုက်နဲ့ရွှေကြားထဲမှာတက်ပြူမှုတွေကိုလှုပ်ဆောင်ပေးပြီးသတ္ထုရိုင်းတွေကိုတည်ငြိမ်စေသလိုရွှေကိုပျော်ဝင်စေပြီးဘေးနားကရေတွေကိုလည်းဆုပ်ယူစေပါတယ်။ရွှေနဲ့ဆာရာနိုက်အယောတွေပေါ်ပေါက်လာပြီးဆိုရင်တော့လေအားသုံးလုံးစော်ကြီးလုပ်ငန်းဟာလည်းပြီးဆုံးသွားပြီဖြစ်ပါတယ်။အရင်နောက်မှာတော့ပြေခဲ့တဲ့အရေးတွေကိုစစ်ထုတ်ခြင်းတွေလှုပ်ဆောင်စေဖို့အတွက်လည်းစစ်ထုတ်ရေးစီတွေပေါ်ကိုရွှေပြောင်းပေးလိုက်ရပြီ။
အဲ့ဒီစစ်ထုတ်ရေးစီတွေဟာလဲနေတဲ့စက်ဝိုင်းပုံစံစီကြီးတွေပဲဖြစ်ပါတယ်အဲ့ဒီစီတွေဟာပြစ်ခဲနေတဲ့မြေသားတွေကိုတင်ထားရင်အပေါ်ဘက်ကနေရေကိုဖြတ်တန်းစီးဆင်းစေတာဖြစ်ပြီးနောက်ဆုံးမှာတော့ရွှေတွေပါဝင်တဲ့ရေတွေဟာတခြားလိုအပ်တဲ့အရာတွေပါဝင်တဲ့မြေသားတွေနဲ့ခွဲထွက်လာကြပါတယ်အဲ့ဒီအရေတွေကနေရွှေကိုပြန်လဲပေါ်ဆောင်မှုအတွက်ဆိုရင်တော့ဇင်ကာဗွန်ဒါမို့အလူမီနီယံတွေကိုအသုံးပြုပြီးခွဲထုတ်ကြပါတယ်အဲ့ဒီဓာတုပစ္စည်းတွေဟာလည်းပျော်ရည်တဲ့မှာရွှေနဲ့ထိတွေ့တဲ့နောက်မှာတော့ရွှေအခဲအမှုန်လေးတွေအဖြစ်ထွက်ပေါ်လာပါတယ်အဲ့ဒီအမှုန်လေးတွေကိုအရေးတွေကနေစစ်ထုတ်ပြီးတဲ့နောက်မှာတော့တခြားသောမတန့်စင်တဲ့အရာတွေအများများကျန်ရှိနေသေးတဲ့အတွက်နောက်ထပ်ရွှေတန့်စင်မှုအနေနဲ့တတ်ထုကြလာအောင်အရေးကြိုးချက်ရအောင်မှာဖြစ်ပါတယ်အဲ့ဒီနောက်ရွှေတန်းစင်တဲ့လုပ်ငန်းမှာတော့စစ်ထုတ်လာတဲ့အမှုန်တွေကိုတခြားသောဓာတ်ပစ္စည်းတွေနဲ့ရောနှောပေးရမှာပါ။အဲ့ဒီဓာတ်ပစ္စည်းတွေကတော့မဂနီဆီယမ်ဒိုင်အောက်ဆိုက်၊ဖလိုရိုက်၊ဆီလီကာ၊မုန်၊လက်ချာနဲ့ဆိုဒီယမ်နိုက်ထရိတ်ကိုပါဝင်ပါတယ်။အဲ့ဒီအရောနှောတွေဟာတထုကြိုးချက်ရမယ့်လုပ်ငန်းမှာကူညီထောက်ပံ့ပေးကြမယ့်အရာတွေဖြစ်ပြီးမလိုအပ်တဲ့အရာတွေကိုလည်းပျော်ဝင်မှုရောကြစေရင်လည်းရွှေကိုတခြားသောအရာတွေကနေခွဲခြားပေးလိုက်ပါတယ်။အဲ့ဒီနောက်မှာတော့ရွှေပါတဲ့အမှုန်တွေနဲ့ဓာတ်ပစ္စည်းအရောအနှောတွေကိုတတ်ထူချက်မီးပြင်းပိုတွေကိုထည့်လိုက်တာဖြစ်ပြီးအဲ့ဒီမီးပြင်းပိုမှာတော့ခုနကအယောနော်တွေဟာအပူချိန်1600ဒီဂရီဆယ်စီယက်အထိမြင့်တက်သွားပါတယ်။ဒီအပူချိန်ကြောင့်ပဲသူတို့တွေဟာအရေးပြောသွားကြပြီးရလာတဲ့တတ်ထူအရေးတွေကိုတော့မီးပိုတွေမှာအပူချိန်မြင့်မြတ်တရနဲ့နေရအနှံ့အပူချိန်ရဖို့အတွက်အခုလိုမျိုးလှည့်ပေးနေရမှာဖြစ်ပါတယ်။အဲ့ဒီမြန်မာလိုနဲ့အပူချိန်ကြောင့်လဲအမှုန်တွေမှာပါတဲ့ရွှေနဲ့တခြားသောဓာတ်အယောနော်တွေမလိုအပ်တဲ့အမိုက်တရိုက်တွေအားလုံးဟာတီးတန့်စီကွဲထွက်သွားကြပြီးအရေးဖြစ်နေကြတဲ့ဒီအရာတွေဟာသူတို့ရဲ့သိသီးစားအလိုက်မတူညီတဲ့အလွှာအဖြစ်ကွဲပြားသွားစေခဲ့ပါတယ်။အဲဒီနောက်ရွှေကတော့သိသီးစားပိုပြီးမြင်မာတာကြောင့်အောက်ခြေမှာနှိမ့်မြုပ်နေပြီးတထုကြီးလို့ခေါ်တဲ့အမိုက်တွေကတော့မျက်နှာပြင်ပေါ်ကိုတက်လာပါတယ်။ဒီလိုမျိုးရွှေနဲ့တထုကွဲပြားသွားပြီးဆိုရင်တော့အလौဒမားတွေကအဲဒီအမိုက်တရိုက်တွေကိုစူဆောင်းထားပြီးအဲဒီထဲမှာရွှေတွေမပါဝင်တာသိကြဖို့အတွက်နမူနာတစ်ခုယူထားပါတယ်။တကယ်လို့ရွှေတွေပါတယ်ဆိုရင်တော့တထုအရွေတွေကိုဆက်လက်ပြန်သွန်းရပြီးရွှေတွေလုံးဝကွဲထက်တဲ့အထိဆက်လက်ကြိုးချမှာဖြစ်ပါတယ်။တကယ်လို့ရွှေတွေကတထုရေအောက်ခြေနာမှာအနေကျသွားပြီးဆိုရင်တော့အဲ့ဒီတထုရေကိုလောင်းချလိုက်ပြီးရွှေကိုတော့ပုံစံကွက်ထဲလောင်းချလိုက်လေရှိပါတယ်။အဲ့ဒီနောက်ရလာတဲ့ရွှေကိုတော့ drawer ဒါမုံရွှေအတုံးအခဲတွေလို့ခေါ်ဆိုပါတယ်။တခုရှိတာကဒီရွှေတုံးရွှေခွဲတွေဟာအရေးကြိုးခြင်းလုပ်ငန်းစဉ်ရဲ့အဆုံးသတ်မှာသာရရှိတာဖြစ်ပြီးရွှေပါဝင်မှု80ရာခိုင်နှုန်းခန့်သာရှိပါတယ်။နောက်တော့နိုင်ငံတကာရွှေတန်းစင်မှုစံချိန်စံနှုန်းဝင်ဖို့ဆိုရင်တော့ရွှေတန်းစင်မှုက 99.9 ရာခိုင်နှုန်းထိရှိရမှာဖြစ်ပြီးအဲ့ဒီရွှေဟာလည်းနောက်ထပ်တန့်စင်မှုတွေထပ်မံလှုပ်ဆောင်အောင်ပါပါရွှေကိုထပ်မံတန့်စင်မှုတစ်ခါလုံးတိုင်းမှာလေတတ်ထုအရေးသွေးစစ်ဆေးစမ်းတက်မှုတွေကိုလှုပ်ဆောင်ကြပြီးအဲ့ဒီလုပ်ငန်းစဉ်ကတော့ရွှေရဲ့တန့်စင်မှုနဲ့အရေးသွေးကိုအကဲဖြတ်ပေးတာဖြစ်ပါတယ်ပုံမှန်အားဖြင့်ကတော့99ရာခိုင်နှုန်းလောက်တန့်ရှင်းတဲ့ရွှေကိုပြုလုပ်ဖို့အတွက်ဒီလုပ်ငန်းစဉ်ကိုတော့အထူးတည်တံစီမံထားတဲ့တက်ခွဲကန်းတွေမှာမီးနဲ့စစ်ဆေးတာတွေအပြင်အမျိုးမျိုးသောနီလန်တွေနဲ့ခွဲခြားစိတ်ဖြာမှုတွေလှုပ်ဆောင်ကြပါတယ်ပြန်လေတန်းစင်တာလေအဲ့ဒီရွှေတွေကိုတော့နောက်ထပ်အမျိုးမျိုးသောလုပ်ငန်းစဉ်တွေလှုပ်ဆောင်နိုင်ပြီးသူတို့ကိုအသုံးပြုမဲ့ရည်ရွယ်ချက်အလိုက်အမျိုးမျိုးကွဲပြားသွားကြမှာလည်းဖြစ်ပါတယ်။သူတို့ကိုတော့လက်ချောင်းတွေအကျွေးစီးတွေအဖြစ်ပုံသွင်းတာတွေလဝုယတနာတားမို့တခြားသောစက်မှုဆိုင်ရာအသုံးချမှုတွေမှာလည်းမြင်တွေ့ရနိုင်ပါတယ်။ Saranite ပေါင်းထည့်ခြင်းလုပ်ငန်းစဉ်မှာလည်းပတ်ဝန်းကျင်စီးမြင်တွေနဲ့လမ်းညွှန်ချက်တွေကိုလိုင်းနာဖို့အရန်ကိုအရေးကြီးပြီးအဲ့ဒီဓာတ်ရုပ်ပစ္စည်းတွေဟာပတ်ဝန်းကျင်အတွက်အန္တရာယ်ကြီးမာတာကြောင့်သူတို့အနေနဲ့ပတ်ဝန်းကျင်ထိန်းသိမ်းဆိုင်ရာစီးမြင်တွေလိုင်းနာခြင်းရှိမရှိတေးကြစီဖို့အတွက်အရေးအသွေးစမ်းစစ်ထိန်းသိမ်းခြင်းဆိုတဲ့လုပ်ငန်းစဉ်ကိုလှုပ်ဆောင်ရပါတယ်။ဒီလိုစစ်ဆေးမှသာ Saranite အလွန်ကျော်ထုတ်လုပ်မှုကိုကာကွယ်နိုင်မှာဖြစ်ပြီးတခြားသောညဉ့်ညမ်းမှုဖြစ်စေမယ့်အရာတွေလည်းပတ်ဝန်းကျင်နဲ့မရောက်လာကြမှာဖြစ်ပါတယ်။စွန့်ပစ်အရေးတွေကိုလည်းထိရောက်စွာကင်တွယ်ဖြေရှင်းဖို့နဲ့စွန့်ထုတ်ပစ္စည်းတွေကိုစနစ်တကျစီမံခန့်ခွဲခြင်းလုပ်ငန်းစဉ်တွေဟာလည်း Saranite လုပ်ငန်းစဉ်ကြောင့်ဖြစ်လာမယ်။ပတ်ဝန်းကျင်ထိခိုက်မှုကိုအတက်နိုင်ဆုံးရှင်းချပေးအောင်ကူညီမှာပဲဖြစ်ပါတယ်။ကဲဒီတော့ရွှေတူးဖို့ပြီးပြီဆိုရင်လေစွန့်ပစ်ပစ္စည်းတွေကိုစနစ်တကျထိန်းသိမ်းရမှာဖြစ်ပြီးတလုံးမမဟုတ်ဘူးဆိုရင်တော့တဘာဝပတ်ဝန်းကျင်ကိုကြီးမားစွာထိခိုက်မှုရှိနိုင်ပါတယ်။ဟုတ်ကဲ့ပါကျွန်တော်အခုတင်ဆက်ပေးခဲ့တာတွေကတော့ရွှေရဲ့အကြောင်းလေးရွှေကိုဘယ်လိုပြုလုပ်တယ်လဲဆိုတဲ့အကြောင်းအရာတချို့ကိုဘုဒ္ဓဖြစ်တင်ဆက်ပေးခဲ့တာဖြစ်ပါတယ်။ကျွန်တော်အခုတင်ဆက်ပေးသွားတဲ့အကြောင်းအရာလေးတွေအပေါ်မှာလေပရိသတ်တို့အနေနဲ့ထင်မြင်ယူဆချက်လေးတွေရှိရဲဆိုရင်တော့ကောမန့်မှာထပ်မံပါဝင်ဆွေးနွေးပေးသွားနိုင်ပါတယ်။အဆုံးထိလိုက်ပါကြည့်ရှုအားပေးကြတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ။